အားလုံးပဲမင်္ဂလာပါ Cottage Me channel နဲ့ကြိုဆိုပါရစေဒီ series တော့ Python for beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုမှာကျွန်တော်တို့က Python ထဲမှာ Decorator ကိုကြည့်မယ်ပါနော် Decorator Python ထဲမှာဘယ်လိုအသုံးပြုလဲပြီးတော့ဘယ်လိုအသုံးဝင်လဲဆိုတာကြည့်မယ်ပါနော်အဲ့ဆိုပထမဆိုတော့ကျွန်တော်အချိန်မဖြုံးမနဲ့ကျွန်တော် Python လေးကိုဖွင့်လိုက်မယ်ကျွန်တော် Python ကိုဖွင့်မယ်ဒါရေးဆိုကျွန်တော်ဒီမှာ file အသစ်လုပ်မယ်နော်အဲ့ဆိုကျွန်တော် project ထဲမှာ right click လုပ်မယ်Run new Python file ပြီးတော့ကျွန်တော်ဒီမှာနာမည်ရွေးမယ်ပါနော်အဲ့ဆိုကျွန်တော်ဒီမှာဗာရေးမလဲဆိုတော့ deck ဆိုရေးမယ် dc sorry ပြီးတော့ကျွန်တော်ဒီမှာ date1 ဆိုရေးမယ်ပြီးတော့ကျွန်တော်ဒီကောင်းကိုဖြတ်ပြီးကျွန်တော်စုံလေးဆွဲလိုက်ပါနော်အဲ့ဆိုဒီမှာ decorator ကိုကြည့်မယ်ပါနော် Python ထဲမှာ decorator ကဘာလဲဆိုတာကြည့်မယ်အဲ့ဆိုကျွန်တော်ဒီမှာ Python မှာလာပြီးကျွန်တော်ကြည့်မယ်ပါနော်ကျွန်တော်ဒီကောင်းဒီမှာ command လောက်ပြီးဒီမှာ decorator ဆိုရေးမယ်ပြီးကျွန်တော်ဒီမှာဥပမာထားလိုက်ကျွန်တော် function တစ်ခုလောက်မှာနော်ကျွန်တော်ထားလိုက် div dec1 ဆိုပြီး dex ဆိုပြီးကျွန်တော် function တစ်ခုလောက်မယ် div ဆိုပြီးတော့ကျွန်တော်ဒီ function မှာဘာယူမလဲဆိုတော့ကျွန်တော်ဒီ function မှာ function တစ်ခုလုံးယူမယ်ပေါ့နော် fun ဆိုယူမယ်ပြီးတော့ကျွန်တော်ဒီ function ကိုပြလိုက်မယ်ပြီးတော့ကျွန်တော်ဒီမှာဘာရေးမလဲဆိုတော့ကျွန်တော်နောက်တစ်ခု function လုံးမှာနော် function ထဲမှာ function ရေးမှာပေါ့နော်အဲ့ဆိုကျွန်တော်ဒီမှာ div execute ပါနော် execute အတူကောင်းနေရေးလဲပြီးတော့ကျွန်တော်ဒီမှာဒီထဲမှာကျတော့ဗာယူမလဲဆိုတော့ကျွန်တော်ဒီကောင်းဒီတိုင်းထားမယ်ပြီးတော့ကျွန်တော်ဒီမှာဗာရေးမလဲဆိုတော့ execute ဖြစ်မှာအဲ့ဆိုကျွန်တော်ဒီမှာ print လုပ်မယ် executing ပါနော်ဒီမှာအတူကောင်းနေရေးလိုက်တယ်ပြီးတော့ကျွန်တော်ဒီမှာနောက်တစ်ခုကျတော့ဒီမှာဘာကို print လုပ်မလဲဆိုတော့ return ဟာ function ကို print လုပ်မယ်ပြီးတော့ကျွန်တော်ဒီမှာ execute it ပါနော် execute ပါနော်ဒီမှာ execute ဖြစ်သွားပြီအဲ့ဆိုကျွန်တော်ဒီမှာဘာလုပ်လဲဆိုတော့ကျွန်တော်ဒီမှာ function တစ်ခုလောက်ရနော်အဲ့ function တစ်ခုယူတယ်အဲ့ function ကဘာမှမဆိုဖြစ်နေတယ်အဲ့ function ထဲမှာကျွန်တော်နောက်တစ်ခု function လောက်တယ်အဲ့ function နဲ့နာမည် execute ပါနော်ဒီ function က तू ကဘာလုပ်လဲဆိုတော့ तू ကဘာမှမလုပ် तू ကဒီယူထားတဲ့ function ကို तू ကအဲ့ function ထဲမှာကျွန်တော်တို့ तू ကဒီရုပ်စာ तू ကပြောပြအောင်နော် तू ကဒီက execution နေလားမဖြစ်လားဆိုတာပြောပြအောင်နော်အဲ့ဆိုကျွန်တော်ဒီမှာရေးပြီးဆိုကျွန်တော် return လုပ်လိုက်မယ် return fun ကို return လုပ်လိုက်မယ်နော်ကျွန်တော်ဒီကောင် print မလုပ်ဘူးနော်ဒီကောင်ကိုကျွန်တော်ခေါ်ပါအောင်နော်အဲ့ဆိုကျွန်တော်ဒီမှာ function ကိုခေါ်မယ်ခေါ်ပြီးဆိုကျွန်တော်ဒီကောင်ကို return ကိုကြတော့ကျွန်တော်ဒီကောင် return လုပ်မှာဒီကောင်မဟုတ်ပါဘူးအဲ့ဆိုကျွန်တော်ဒီမှာဒီကောင်ကိုဒီ execute ကို return လုပ်မှာပါနော်သူကဒီ function ကဒီကောင်ကို return လုပ်မှာပါနော်ဒီမှာအလုပ်လုပ်ပြီးရင်ဒီဥစ္စာကို return လုပ်မှာဒီမှာပါနော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်လဲဆိုတော့ကျွန်တော် function တစ်ခုလုပ်တယ်အဲ့ function ကတစ်ခု function ကို return လုပ်အောင်နော်အဲ့ဆိုဒီ execute function ကဘာလုပ်လဲဆိုတော့သူကဒီက function ကိုယူတယ်ယူပြီးဘာမှမလုပ်ဘူးအဲ့ဒါကိုပဲ print လုပ်တာဒါပေမဲ့ကြားထဲမှာ तू က execute ဖြစ်လာမဖြစ်လာဆိုတာပဲပြအောင်နော်ဒီ function ကအဲ့ဒါပဲနော်ပြီးတော့ဒီ function ကအဲ့ဒါကို print လုပ်လိုက်ပါနော်အဲ့ဒါလုံးဝ simple ပဲနော်ဘာမှရှုပ်ခဲမရှိဘူးနော်ဒီ function ကဘာမှမလုပ်ဘူး तू က print ပဲလုပ်တယ် execute ဖြစ်လာမဖြစ်လာဆိုတာအဲ့ဒါပဲနော်အဲ့ဆိုဒီ function ဘာလုပ်ရလဲဆိုတာနားလည်လာပြီထင်တယ်အဲ့ဆိုကျွန်တော်ဒီမှာ decorator ကိုသုံးရအောင်နော် decorator ကိုအဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်ဥပမာထားလိုက်ကျွန်တော်နောက်တစ်ခု function လုပ်မှာကျွန်တော်ဒီမှာ name ပေါ့နော် function name ဆိုပြီးရေးမယ်ပြီးတော့ကျွန်တော်ဒီမှာ
function ကိုကျွန်တော် call လုပ်မယ်ဒီ function ကဘာမှမလုပ်ဒီကောင်ကနာမည်ကို print လုပ်မှာเนาะအဲ့ဆိုကျွန်တော် code twist ချင်ပြီပေါ့နော် print လုပ်မှာပေါ့နော်အဲ့ဆိုကျွန်တော်ဒီ function ကဘာမှမလုပ်ဒီ function ကနာမည်ကို print လုပ်တာပေါ့နော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်ဒီမှာပေါ့နော်ဒီကောင်ကိုဒီထည့်မယ်ပေါ့နော်ဒီ function ကိုဒီထည့်မယ်အဲ့ဆိုကျွန်တော်ဒီမှာဘာရေးမလဲဆိုတော့ကျွန်တော် name is equal to an area name ဟုတ်နော်ဒီမှာ decorator ပေါ့နော်ပြီးတော့ကျွန်တော် name ရဲ့ function ကိုပေးလိုက်မယ် name ကိုပေးလိုက်မယ်ပြီးတော့ကျွန်တော်ဒီမှာဒီ name ကို function လို့ call လုပ်လိုက်မယ်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်လဲဆိုတော့ကျွန်တော်ဒီ function ကိုကျွန်တော်ဒီမှာပြောင်းလိုက်ရအောင်နော် function ကိုဒီထည့်လိုက်တယ်ဒီ decorator ထည့်လိုက်အောင်နော်ဒီကောင် decorator ပေါ့နော် decorator ထည့်ကိုထည့်လိုက်မယ်1 ထည့်လိုက်တယ် name ကိုအဲ့ဆိုဒီ name မှာဒီထဲရောက်သွားအောင်เนาะဒီအဲ့ဆို print လုပ်တဲ့အချိန်မှာဒီကောင်ကို call လုပ်တဲ့အချိန်မှာဒီ print မှာဒီ executing နဲ့ဒီ execute ပါပေါ်မှာပေါ့เนาะအဲ့ဆိုဥပမာကျွန်တော် run တဲ့အချိန်မှာ run မယ်ပြီးတော့ကျွန်တော်ဒီမှာ function လို့တော့ call ဒီမှာ variable လို့တော့ call လုပ်အောင်เนาะကျွန်တော်ဒီမှာ string ဖြစ်နေအောင်ကျွန်တော် variable လို့တော့ call လုပ်လိုက်အောင်เนาะအဲကြောင့်ဒီမှာ error ပေါ့အဲ့ဆိုကျွန်တော်ဒီမှာ string လောက်လိုက်မယ်ဒီကောင်ကဘာမှမဆိုင်ဘူးဒီကောင်ပြအောင်နော်ဒီတိုင်းအဲ့ဆိုကျွန်တော်ဒီတစ်ခါ run တဲ့အချိန်မှာအဲ့ဒါမှရှိတယ်မို့နော်အဲ့ဆိုကျွန်တော်ဒီမှာ run တဲ့အချိန်မှာဒီတစ်ခါ run တဲ့အချိန်မှာဒီမှာဒီ error ကိုမကြည့်ပါနဲ့နော်ဒီမှာကျွန်တော်ဒီအောက်ကြည့်ပါဒီမှာ run တဲ့အချိန်မှာဒီမှာ executing အရင်လာတယ်ပြီးတော့ quotation လာအောင်ဒီ quotation ကဒီကနာမည်ပါနော်အဲ့ပြီးတော့ execute ဖြစ်သွားအောင်နော်ကျွန်တော်ဒီမှာဘာလုပ်လဲဆိုတော့ကျွန်တော် function တစ်ခုလောက်နော်အဲ့ function တစ်ခုယူတယ်အဲ့ function ကိုဒီ executing နဲ့ execute ကြားထဲမှာထည့်လိုက်အောင်နော်ပြီးတော့အဲ့ဒါကို print လုပ်အောင်နော် return လုပ်အောင်နော်အဲ့ဒါကို print လုပ်တဲ့အချိန်မှာကျွန်တော်ကဒီမှာနာမည်ကိုပြောင်းရတယ်ပြောင်းတဲ့အချိန်မှာကျွန်တော်ဒီမှာဒီရေးရအောင်နော်ကျွန်တော်ဒီကောင်ကိုမရေးမနဲ့နောက်တစ်မျိုးလုပ်လေရအောင်နော်ဒီအချိန်မရေးမနဲ့သူ decorator ကိုတုံးလို့ရအောင်နော်ဒီလိုမရေးဘဲနဲ့ပေါ့နော်အဲ့ဆိုကျွန်တော်အဲ့လိုအတူကောက်တုံးမဲ့အတွက်ကျွန်တော်ဒီမှာဒီကောင်ကို command လုပ်ပြီးအဲ့အတူကောက်ကိုတုံးမယ်ပေါ့နော်အဲ့ဆိုကျွန်တော်ဒီမှာဘာရေးမလဲဆိုတော့ကျွန်တော် decorator ကိုတုံးမယ်ပေါ့နော်အဲ့ဆိုကျွန်တော်ဒီမှာ a ရေးမယ် a ရေးပြီးကျွန်တော်ဒီမှာ decorator ကိုတုံးမယ်ပေါ့နော် decorator ဘယ်လိုတုံးလဲဆိုတော့ a ဒီ at the rate ရေးတယ်ရေးပြီးတော့ကျွန်တော်ဒီမှာ function နဲ့နာမည်ရေးရတယ်နော်ကျွန်တော် did1 ကိုနော် did1 ကိုရေးတယ်အဲ့ဆိုဒီမှာကျွန်တော်ဘာလုပ်လဲဆိုတော့ကျွန်တော် did1 ကို decorator ကိုဒီကောင်ကိုထည့်လိုက်တယ်ဒီ function ထဲမှာနော်အဲ့လိုပါနော်သူ့တဘောကဒီ decorator ကိုနော်ဒီတစ်ခါ run တဲ့အချိန်မှာလဲ output ကဒီလိုပဲနော်ဒီမှာကျွန်တော် run တဲ့အချိန်မှာလဲအဲ့ output ကဒီလိုပဲနော်အဲ့ဆိုဒီ decorator ဆိုတာနားလည်လာပြီနော် decorator ဒီလိုအသုံးပြုရအောင်နော် at the rate ထည့်ပြီး function နဲ့တခုနာမည်ရေးပြီးသူကထည့်လို့ရအောင်နော်ဒီ decorator ကဘာလုပ်လဲဆိုတော့သူကတခု function ကိုခဏသုံးရှင်ဆိုဥပမာထားလိုက်ကျွန်တော်ဒီ function ကိုဒီ function ကိုကျွန်တော်ဒီ function ကိုကျွန်တော်နောက်တစ်ခု function ထဲမှာသုံးရှင်ဆိုကျွန်တော်ဥပမာထားလိုက်ကျွန်တော်နောက်တစ်ခု function လုပ်မယ်နော်ဥပမာထားလိုက် h ကို print လုပ်မယ်နော်အသက်ကို print လုပ်မယ်နော် a g h ရေးမယ်ပြီးတော့ကျွန်တော်ဒီမှာ print ကျွန်တော်ဥပမာထားလိုက်ကျွန်တော် string နဲ့ print လုပ်မယ်နော်ကျွန်တော်ထားလိုက်19ထားလိုက်ပေါ့နော်19ထားပြီးကျွန်တော်ဒီမှာ decorator ပြန်သုံးမယ်နော် a at the rate ပြီးတော့ကျွန်တော်ဒီမှာ decorator သုံးမယ်ပြီးတော့ကျွန်တော်ဒီတစ်ခါပြန် a ဆိုပါ call လုပ်လိုက်မယ်နော် function ကို a g h ကို call လုပ်မယ်ပြီးတော့ကျွန်တော်ဒီတစ်ခါ run တဲ့အချိန်မှာလဲပြန်ဒီမှာသူကဒီနာမည်အိမ်ဆုံး print လုပ်တယ်အသက်ပါ print ဖြစ်သွားအောင်နော်အဲ့ဆိုဒီ decorator ဆိုတာနားလည်လာပြီထင်တယ် decorator ကဘာလုပ်လဲဆိုတော့သူက
တစ်ခု function နဲ့တစ်ခု function ကိုတွဲမဲ့ဆိုရင် decorator ကိုအသုံးပြုအောင်နော်ဒီနေ့ဒီ video မှာဒီလောက်ပါပဲနောက် video ကျန်တယ်ကျွန်တော်တို့ဘိုက်ထုံးတွေကိုပို့လေးလာမှာနော်ပြီးတော့အရင် video တွေမကြည့်ရသေးဘူးဆိုရင်အရင် video ကိုအရင်ကြည့်ပေးပါပြီးတော့ဒီ video ကိုကြည့်ပေးအောင်နော်ပြီးတော့ video ကြိုက်ရင် video like တွေပါလုပ်ပေးပါနော်ကျေးဇူးတင်ပါတယ်